တထုံမြို့နယ်ရှိကရင်လေးစစ်တရားမှာဇူလိုင်လ16ရက်ညပိုင်းကမိုင်းခွဲဖျက်ဆီးခံထားရတဲ့အတွက်ရန်ကုန်မော်လမြိုင်ကားလမ်းတွင်မော်တော်ယာဉ်အစီးရေရာနေချီကပိတ်မိနေကြောင်းရှိသောပြည်သူများနှင့်ကားသမားများထံမှသိရပါသည်။ရန်ကုန်ဘက်မှတထုံမြို့ဘက်သို့ဆင်းလာကြမည့်မော်တော်ယာဉ်များအားဘီလင်းမြို့တိုးဂိတ်ဟောင်းတွင်ဖြတ်တန်းတော်လောင်ခွင့်ပိတ်ထားခဲ့ကြောင်းရန်ကုန်ဘက်မှလာတဲ့ရှိသောပြည်သူတို့ကပြောကြားပါသည်။ဘီလင်းကနေတထုံမျိုးဘက်အထွတ်ဒိုးကိတ်အဟောင်းခိတ်မှာကားလမ်းပိတ်ထားပြီးရန်ကုန်ဘက်ကဆင်းလာတဲ့ကားတွေကတဖြည်းဖြည်းနဲ့များလာပြီးဘယ်လိုပြေးသွားမလဲတော့မသိသေးဘူးလို့ပြောကြပါသည်။အဲ့ဒီလိုပဲတထုံဘက်မှဘီလင်းဘက်သို့သွားရောက်မဲ့မော်တော်ယာဉ်များမှာတထုံမျိုးနဲ့တူဝနဝတီမျိုးတွင်ပိတ်မိနေကြောင်းကားသမားများရဲ့ပြောကြားချက်များအရသိရပါသည်။တူဝနဝတီမျိုးကနေဘီလင်းဘက်အထွတ်မိုးကောင်းရွာလောက်ကနေစပြီးကားတွေပိတ်နေတယ်။မနေ့အစောပိုင်းကားလေးတွေကရင်လေးစိတ်စရဲကျုံကြေးရချင်းဆက်လမ်းကနေတော်လာနေကြတာမျိုးရှိတယ်။ရွာလန်းဆိုတော့မြေသားလမ်းပဲရှိတယ်။မိုးရထားလို့ဘွက်တော်ထားနေတယ်။ကားကြီးတွေတော့တော်လာလို့မရဘူး။တချို့ကလည်းကြိုက်ကော်ကတဆင့်ခရိုင်ချင်းဆက်လမ်းကနေဘီလင်းဘက်ကိုတော်နေကြတယ်လို့ကားတူကပြောကြပါတယ်။မိုင်းထောင်ဖောက်ခွဲဖြက်စီးခံလိုက်ရတဲ့ကရင်လေးစစ်တရားအားတထုံခရိုင်လမ်းဦးစီးဌာနနဲ့ရွှေတလင်းဟိုင်ဝေးကုမ္ပဏီတို့မှအမြန်ဆုံးပြုပြင်ရန်စီစဉ်နေကြောင်းလည်းတထုံခရိုင်လမ်းဦးစီးဌာနနဲ့ဒီစစ်သူတို့ရဲ့ပြောကြားချက်များအရသိရပါတယ်။တထုံမျိုးနယ်မိုးကောင်းကျေးရွာအုပ်စုကရင်လေးစိတ်ကျေးရွာအနီးရန်ကုန်မော်လမြိုင်ကားလမ်းမိုင်းတိုင်းမှ134မိုင်6ဖာလုံးနဲ့134မိုင်9ဖာလုံးကြားရှိကရင်လေးစိတ်တရားမှာတရားရှိ10ပြီခန့်တရားကျဲ54ပြီခန့်ရှိတရားငယ်တစ်စင်းဖြစ်ကြောင်းနဲ့ဇူလိုင်လ16ရက်နေ့ည10နာရီခွဲဝန်းကျင်အချိန်ခန့်ကမိုင်းထောင်ဖောက်ခွဲဖြက်စီးခံခဲ့ရခြင်းဖြစ်ကြောင်းဒေသခံများထံမှသိရပါသည်။ရခိုင်ကတထုံမျိုးနယ်နဲ့ဘီလင်းမျိုးနယ်ကြားရှိကျောင်းအိတရားနဲ့ဘီလင်းမျိုးနယ်ရွှေရောင်ပြကျေးရွာအုပ်စုတောင်ကလေးကျေးရွာအထက်ရန်ကုန်မော်လမြိုင်ကားလမ်းပေါ်ရှိဒေသခေါ်မစောတရားတို့မိုင်းထောင်ဖောက်ခွဲဖြက်စီးခံခဲ့ရခြင်းကလည်းမတော်ရင်များအနေနဲ့ခရိုင်ချင်းဆက်လမ်းနဲ့ကျေးရွာချင်းဆက်လမ်းများမှတဆင့်ခက်ခက်ခဲခဲသွားလာခဲ့ရကြောင်းသိရပါသည်။